let's talk today first. What day today? Yeah. Third day of the today is the third day of hospitalization. Okay. Easy. Okay, talk. Louder. The date first, today's date. Lock. 9 years old, so it will start. This is the ကိုယ်ကကိုယ်ကဒီပါကိုနိုင်ကွာကိုယ်ကကိုယ်ကဒီပါကိုနိုင်ကွာတော့ကိုယ်ကဒီမဆန်လာတဲ့ဒုံလမ်းကောင်းတူရဆားလိုက်ပါတော့နောက်ပြီးတော့ပကြိုင်းနဲ့တစ်ချက်ပကြိုင်းတစ်ချက်ကြလို့ရောက်လာပြီးသူကဒုံလမ်းတစ်ချက်ကြလို့ရောက်လာတော့လာခြင်းဖြစ်ပါတယ်လာမှဆိုပကြိုင်းနဲ့တစ်ချက်ကြီးအများကြီးကြာနေပါတယ်အဲဒီကွာသူကဆုံးလာကြတယ်တရားလောက်ကြာပြီးပြောပါတယ်စတိတ်ကဲနော်အဲဒီလောက်ကြာပြီးပြော
ဒီကနေ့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